မန္တလေးတိုင်းဒေသကြီးညောင်ခရိုင်လူထုအခြေပြုဘုရားဌာန၌ရင်းစည်းကမ်းလမ်းစည်းကမ်းအန္တရာယ်အသိပညာပေးတော်ရှုအစီအစဉ်ကိုအမှတ်93ရင်ထိတ်ရဲတပ်ဖွဲ့စုတပ်ဖွဲ့စုမှုရဲအုပ်မင်းသူရဆောင်နှင့်ပြန်ကြားရေးနှင့်ပြည်သူ့စံတန်ရေးဦးစီးဌာနဒေါ်သူသာသူဦးစီးအရာရှိတို့ကယခုလိုအသိပညာပေးဆွေးနွေးရေကူးခဲ့ပါတယ်။ကျွန်တော်ကတော့ညောင်မြို့အမှတ်93ရင်ထိတ်ရဲတပ်ဖွဲ့စုတပ်ဖွဲ့စုမှုရဲအုပ်မင်းသူရဆောင်ဖြစ်ပါတယ်ခင်ဗျာ။ကျွန်တော်အနေနဲ့အခုလိုညောင်မြို့ပြန်ကြားရေးနှင့်ပြည်သူ့စံတန်ရေးဦးစီးဌာနကျင်းပတဲ့တော်ရှိုးအစီအစဉ်မှာဟာလားပါဝင်ဆွေးနွေးခွင့်ရတဲ့အတွက်အထူးပဲဝမ်းသာကုန်ယူမိပါတယ်။ဟုတ်ကဲ့ပါရှင်။ဆရာတို့ရင်းနေရတဲ့ဘက်အနေနဲ့ပေါ့နော်ရင်းစည်းကမ်းလမ်းစည်းကမ်းအနေနဲ့ကင်းရှင်းရေးအတွက်ဒီလိုရည်မှန်းချက်တွေချမှတ်ဆောင်ရွက်နေတယ်လဲဆိုတာလေးကိုသိပြရစီရှင်။ဟုတ်ကဲ့။ကျွန်တော်တို့ရင်းနေရတဲ့ဘက်မှာခုနကကျွန်တော်တို့ရည်မှန်းချက်၅ရက်ချမှတ်ပြီးတော့ကျွန်တော်တို့အကောင့်ထပ်ပေါ်ဆောင်ရွက်နေတာရှိပါ။အဲ၅ချက်ကတော့ကျွန်တော်တို့ဘာလဲဆိုတော့ရင်းအန္တရာယ်မဖြစ်ပွားစေနဲ့ရင်းကြောပိတ်ဆို့မှုမရှိစေထိမ့်သိမ်းချမှတ်ခြင်းရင်းစည်းကမ်းလမ်းစည်းကမ်းထိမ့်သိမ်းပေးခြင်းရင်အန္တရာယ်ကင်းရှင်းရေးတို့ဤသူလူတို့ကိုအသိပညာပေးခြင်းကာကွယ်စောင့်ရှောက်ခြင်းဖြစ်ပွားလာတဲ့ရင်တိုင်းမှုများကိုစုံစမ်းဖော်ထုတ်တရားစွဲတင်ခြင်းရေးကြီးပုဂ္ဂိုလ်ဧည့်သည်တော်နဲ့နိုင်ငံတော်အဆင့်အခမ်းအနားတွေမှာရင်အန္တရာယ်ကင်းရှင်းရေးအတွက်ဆောင်ရွက်ပေးရန်ဆိုတဲ့ရည်မှန်းချက်၅ရက်ချမှတ်ပြီးတော့အကောင့်ထဲပေါ်ဆောင်ရွက်နေပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ရင်းစည်းကမ်းလက်စည်းကမ်းတွေနဲ့ပတ်သက်ပြီးတော့လက်ရှိကျင့်သုံးနေတဲ့စနစ်ကိုလည်းသိပြစီရှင်ဟုတ်ကဲ့ကျွန်တော်တို့အနေနဲ့ခုနရင်းစည်းကမ်းလက်စည်းကမ်းနဲ့ပတ်သက်ပြီးတော့ကျင့်သုံးနေတဲ့စနစ်တရားဘာလဲဆိုရင်ဒီအမျိုးသားရင်းအန္တရာယ်လမ်းအန္တရာယ်ကင်းရှင်းရေးကောင်စီကနေဒီနိုင်ငံတကာမှာလက်ခံကျင့်သုံးနေတဲ့ 5E system လို့ခေါ်တဲ့စနစ်ကိုကျွန်တော်တို့လက်ခံပြီးတော့ကျင့်သုံးနေပါတယ်။အဲ့ဒီ 5E system ကဘာလဲဆိုတော့ပထမချက်အနေနဲ့ education ပေါ့ပညာပေးခြင်းပေါ့ပညာပေးခြင်းအပိုင်းမှာဘာတွေပါမလဲဆိုရင်ကျွန်တော်တို့ကဒီတက္ကသိုလ်ကျောင်းတွေအခြေခံပညာအထက်တန်းကျောင်းတွေမှာကျွန်တော်တို့ရင်းစည်းကမ်းလမ်းစည်းကမ်းအန္တရာယ်ကင်းရှင်းစီဖို့အတွက်ကျွန်တော်တို့ပညာပေးဟောပြောပွဲတွေလုပ်တယ်နောက်တစ်ခါလက်ကမ်းစာဆောင်တွေကျွန်တော်တို့ကတ်တယ်နောက်တစ်ခုကဘာလဲဆိုရင်ညသူငါသွားလာတဲ့ခုနလီစုရရရက်တွေမှာကျွန်တော်တို့ကြော်ညာတွေစိုင်းပုတ်တွေပိုစတာတွေရင်းအန္တရာယ်လမ်းအန္တရာယ်ကင်းရှင်းနဲ့ပတ်သက်တဲ့ဟာတွေကိုချမှတ်ပြီးတော့ဆောင်ရွက်နေပါတယ်နောက်တစ်ချက်ကဘာလဲဆိုတော့အင်ဂျင်နီယာရင်းပေါ့အင်ဂျင်နီယာပိုင်းဆိုင်ရာကျွန်တော်တို့ကောင်းမွန်မှုတွေပေါ့အင်ဂျင်နီယာပိုင်းဆိုင်ရာကောင်းမွန်မှုတွေမှာဘာတွေပါလာမလဲဆိုရင်ကျွန်တော်တို့ကခုလမ်းတွေရဲ့အခြေအနေတွေပေါ့လမ်းတွေရဲ့အခြေအနေတွေကောင်းမွန်မှုနောက်တစ်ခါလမ်းညွှန်အမှတ်သားဆိုင်းဘုတ်တွေဟလားပြည်စုံစွာတက်ဆင်ပေးနိုင်မှုဒါတွေပါပါတယ်ကျွန်တော်တို့ကနောက်တစ်ခုကဘာလဲဆိုတော့ informants ဆိုတဲ့ဥပဒေအရေးယူခြင်းပေါ့ဥပဒေအရေးယူခြင်းဆိုတဲ့အပိုင်းမှာကျွန်တော်တို့ကအသိပညာပေးပြီးတာနဲ့ကျွန်တော်တို့ကဘာလဲဆိုရင်ဥပဒေအရေးယူတာတွေပါပါတယ်အဲ့လိုပါတဲ့အချိန်မှာကျွန်တော်တို့ကဟိုကျွန်တော်တို့ဒီပြည်မှုဆိုင်ရာဥပဒေနဲ့အရေးယူတာတွေရှိပါတယ်နော်ရင်တိုင်းမှုဖြစ်ပွားရင်နောက်တစ်ခုကတာမန်ကကတော့သွာလာနေတဲ့ပြည်သူလူတွေကတော့ကျွန်တော်တို့နော်ဒီမော်တော်ယာဉ်စီမံခန့်ခွဲမှု2020ခုနှစ်မတော်ရင်စီမံခန့်ခွဲမှုဥပဒေနဲ့အရေးယူတဲ့အပိုင်းတွေရှိပါတယ်။နောက်တစ်ခုက emergency medical care လို့ခေါ်တဲ့အရေးပေါ်ကုသမှုပိုင်းဆိုင်ရာတွေပေါ့။အရေးပေါ်ကုသမှုပိုင်းဆိုင်ရာတွေမှာဘာတွေပါမလဲဆိုရင်ဒါရင်တိုက်မှုဖြစ်ပွားတာနဲ့ကျွန်တော်တို့ကရှေးဥတုနာပြုစုရင်းနဲ့ကျွန်တော်တို့နော်နီးစရာကတော့တပ်ဖွဲ့ဝင်တွေအနေနဲ့လည်းကျွန်တော်ဆောင်ရွက်ပေးဖို့လိုအပ်ပါတယ်။ဒါမှမဟုတ်လည်းကျွန်တော်တို့ကအချိန်မီဟုတ်လား။နော်ဒီခုဟိုအရေးပေါ်ဟုတ်လားရင်းနေနဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့နော်အသင်းနေနဲ့ချိတ်ဆက်ပြီးတော့ဒါလူနာကိုဆေးရုံရောက်အောင်ဒါဥစွာပထမကျွန်တော်တို့လုပ်ပေးဖို့လည်းလိုအပ်ပါတယ်နောက်တစ်ခုကရင်တိုက်မှုဖြစ်ပွားရင်လည်းကျွန်တော်တို့ကเนาะထွက်ပြေးပဲနဲ့ကျွန်တော်တို့ရင်ဆိုင်ဖို့လိုအပ်ပါတယ်ဒါတွေကဥနာပြောသလိုဟိုကာတာကိစ်တွေမဟုတ်ပါဘူးเนาะဥနာပြောသလိုဟိုဟို GA ရုပ်သိမ်းလို့ရတဲ့အမှုတွေဖြစ်ပါတယ်ဒါကြောင့်မလို့ဥနာထွက်ပြေးပဲနဲ့အမှုကိုရင်ဆိုင်စေချင်ပါတယ်နောက်တစ်ခုက evolution လို့ခေါ်တဲ့အကျိုးရလဒ်ကိုတုံ့တက်ခဲ့ပြချင်အထက်ပါအချက်၄ချက်ကိုကျွန်တော်တို့ကเนาะပြည့်စုံအောင်ကောင်းမွန်အောင်လုပ်ပြီးပြီဆိုရင်ကျွန်တော်တို့ကဒီရလဒ်တွေနဲ့ပတ်သက်ပြီးတော့အကဲပြတ်သုံးသက်တာရှိပါတယ်ရှိတယ်ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ဒီပညာပေးတွေလုပ်တယ်နောက်တော့ကလမ်းတွေကြံ့ခိုင်မှုလုပ်တယ်တပ်မတ်ဆိုင်ဖို့တွေကျွန်တော်တို့ပြည်စုံအောင်တတ်ပြီးပြီဆိုရင်ကျွန်တော်တို့ကဘာလဲဆိုတော့နှစ်စဉ်ရင်းနှီးမှုညွန်နေကြာဆင်းလာမှုကိုကျွန်တော်တို့ကချိန်ထိုးပြီးတော့သုံးသက်တာနိုင်ရှင်ချက်တွေနဲ့ကျွန်တော်တို့ကလုပ်ရပါတယ်ဘလို့လုပ်ရတဲ့အချိန်မှာခုနပြောသလိုတစ်နှစ်တစ်နှစ်ရင်းနှီးမှုညွန်နေကြာဆင်းလာတဲ့ရစီကန်လမ်းစီကပို့မှုလိုက်နာလာတယ်ဆိုရင်ဒါကျွန်တော်တို့ရဲ့ဆောင်ရွက်ချက်ကအောင်မြင်တယ်လို့ကျွန်တော်တို့ကသုံးသက်လို့ရပါတယ်ခင်ဗျယခုတော်ရှိုးအစီအစဉ်အားညောင်ခင်ပြန်ဆက်ကရေကူးပေးပို့ထားခြင်းဖြစ်ပါတယ်